မင်္ဂလာပါဒီနေ့ကျတော့မိုး Hello နည်းနည်းရတဲ့အကြောင်းကိုနည်းနည်းပြောပြပါမှာဖြစ်ပါတယ်ဒီနေ့ကျတော့အိမ်ကနေတောင်းကြတဲ့ရက်ကိုသွားတဲ့စီမှာလမ်းမှာမူရင်းနဲ့တွေ့ပါတယ်မူရင်းကိုစောင့်နေပြောပါပဲဒီမူရင်းကတောင်ပေါ်ဒေသမှာအများဆုံးတွေ့ရပါတယ်မြေတွင်းဒေသမှာလည်းရှိပါတယ်ရှိပါတယ်ဒီမူရီကိုအခုဒီမိုးတွင်းပိုင်းမှာပို့တွေ့ရတာဖြစ်ပါတယ်မိုးရွာပြီးတော့တရက်နှစ်ရက်ဆိုရင်လည်းတွေ့ရပါတယ်ဒီတော့သူအချိန်နဲ့သူလာသူလာကိုလည်းတကယ်ကိုအဲ့လိုမျိုးချိန်မှာထပ်တာစားပါတယ်ဒီကျကူကောင်းနေတာကျတော့မိုးအဆူလည်းရှိတယ်လို့ဒီကောင်းနေကြတော့တခုချင်းစီလည်းရှိပါလေတောင်ရသွားရင်းနဲ့တိုးလီရင်းနဲ့လည်းခုချိန်မှာဆိုရင်တွေ့ရတဲ့အမျိုးဖြစ်ပါတယ်အခုကတော့တထုပ်ရပါပြီထုတ်ကိုရပြီးမှနောက်တစ်ထုပ်ထုံးမှာပါနောက်တစ်ထုပ်ထုံးမှာပါထုတ်ပြီးတော့အပြီးရှေ့လာမယ်နိုင်မသားတဲ့ထုတ်ပြီးဆောင်တာရငါအနေမယူခွန်နာတဲ့လူကျင်ရောလောင်းနာတော့ပေးမှုရန်အယောတဲ့တောင်းလုံးနာတာရှမ်းပေါင်းတော့ရွချော်ရွချီတဲ့ကစူရီချိုဘူကောင်းကြီးတဲ့မိုးဖြော်ရောင်နဲ့နှုံးဝါဆိုရန်ပြောနေတာဖြစ်ပါတယ်ရန်ပြောနေတာတော့ငါရဆောင်တဲ့နှုံးဝဘူးဖချီကစားပြောင်းချိုးတွေ့ပေါ်နေတယ်ဆိုတော့သူလည်းပြောချပါတယ်တဲ့ဒီမှာလည်းထုတ်ပြီးရတယ်ထုတ်စားတော့ကြံပါသေးတယ်။ကျတော့စကားဆော့ထွက်လာတဲ့ချိန်မှာကျတော့ဒီကဒီခီးဆော့မလုံးလိုက်တယ်မျိုးဖြစ်သွားတယ်။ဒီဖြစ်သွားတဲ့ဟာနဲ့ဖြစ်ချင်းနဲ့ကြီးလာတာပေါ့။အဲ့လိုမျိုးဟာလည်းကိုစားကောင်းတဲ့မျိုးအချီးဆိုတော့စားကောင်းပါလေ။ဒီဟာကိုရှင်နေတဲ့မှာခေါတော့ပြုတ်ထားပြီးမှမနေ့ကျရင်ဆက်စားလို့ရပါတယ်ဒီတိုင်းယူပြီးမှလက်ဆက်ချက်စားမယ်ဆိုရင်တော့ရေလေးပြုတ်ဆက်လို့ပေါ့ဒီလိုမှပြုတ်ပြီးတိုင်းချက်စားလို့ရှိရင်ကောင်းပါတယ်ဒီစားကောင်းပါတယ်ကဲကုန်ပါပြီမနောက်ဆုံးတစ်ရက်တော့ဝိတ်တာကိုတော့အေးရအောင်ကြည့်လည်းလို့အခုလည်းမျိုးတစ်ခုရှိပြီဆိုရင်ဒီဘက်မှာလည်းပဝန်းကျင်မှာလည်းတစ်ခုရှိနေတယ်လို့ဆိုတာရှိပါတယ်ကျွန်တော်ကြည့်ပါခုရှင်းပြမယ်ဟာဒီနားမှာတစ်ခုရှိပြီဆိုရင်ဒီနားမှာဖြစ်တဲ့နားမှာတစ်ခုပြီးတော့ဘက်မှာတစ်ခုဆိုရင်ကောင်းပြီရနေတာပါနော်အခုကတော့ကြွားတော့မယ်ကောင်းပြီဆိုတော့ခါကိုပြန်ရုံလေးပေါ့အခုဟောဘက်ကနဲ့ထုတ်ကိုထုတ်ပြီးမှကောင်းလေးတွက်ချီပြီးမှအဲ့ထဲမှာထည့်ဖို့ဆိုမှတားလုံနေတာဖြစ်ပါတယ်အခုကမှလာပြီးတုံးထုတ်ရတယ်ဆိုကြွားလုံးထုတ်နေတာဖြစ်ပါတယ်ကြွားနေပြီကိုကဟိုကြည့်ဒီချင်းနဲ့လိုက်ရှာနေပါတယ်ဟိုဘက်မှာရှိအောင်မလားဆိုပြီးတော့လိုက်ရှာနေတယ်အဲ့တဝိုက်မှာလည်းရှိနိုင်တယ်ပေါ့အဲကြောင့်လိုက်ရှာနေတာဖြစ်ပါတယ်
ကိုတော့ရှာလို့မတွေ့တော့ဘူးရှာလို့မတွေ့တော့နှုတ်ဆက်တော့မယ်ကဲ ဘိုင်ဘိုင်ပါ အားလုံးတရားတဲ့နေ့ဖြစ်ပါစေ ဘိုင်ဘိုင်နော်ဘိုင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 ်တော့ရစားပြီ